ဒီဇင်ဘာလ10ရက်နေ့ကရှင်ပြိုင်ကစားခဲ့တဲ့ထိုင်းနိုင်ငံပွဲစဉ်23ရက်ပွဲတစ်ပွဲအဖြစ်အောင်သူရဲ့ဦးတိုင်းဌာနေအတင်းဟာထရက်အစီအတင်းနဲ့ရှင်ပြိုင်ကစားခဲ့ပါတယ်အဆိုပါပွဲစဉ်မှာအောင်သူကဦးတိုင်းဌာနေအတင်းရဲ့တိုက်စစ်နေရာကနေပါဝင်လာခဲ့ပါတယ်ပွဲကစားချိန်နှစ်မိနစ်မှာပဲအောင်သူကအဝေးကန်ချက်ဖြစ်960ရှိရဲ့ကြိုးစားခဲ့ပေမယ့်လွဲချော်သွားခဲ့ပါတယ် ပွဲကစားချိန်45မိနစ်မှာအသင်းဖော်ရဲ့ပေးပို့မှုကနေအောင်သူကဘဲချေကန်ချက်ဖြစ်လှလပပသွင်းယူသွားခဲ့ပါတယ်အဆိုပါသွင်းကိုကြောင့်ဦးတိုင်းဌာနေအသင်းဟာထရက်အစီအသင်းကိုနှစ်ဂိုးဂိုးမရှိဖြစ်ဦးဆောင်နေခဲ့ပါတယ်ပွဲကစားချိန်68မိနစ်မှာဦးတိုင်းဌာနေအသင်းဟာအောင်သူကိုလူစားလဲခဲ့ပြီးအနိုင်ရလက်ကိုထိမ့်သိမ်းနိုင်ခဲ့ရကြောင်းပွဲအပြီးမှာတော့အောင်သူရဲ့ဦးတိုင်းဌာနေအသင်းကထရက
ஆரம்பிச்சமாய்